Alome Minglaba, Myan Crypto ka ni chu su ba de. Chon di kane video ma ro Binance account ta khu ko blue register lo ya mleh so ra pyo pya pi twa ma phit par de. Chon wa ro admin khu phit par de khmyar. Prathama saw a ni ne Binance account phwe mo twa chon ro ma email da ma mho bu so yin phone number ta khu khu shi bu lwa par de. Email phone number shi bi so yin no Binance.com ko twa pi ro account phwe pe ya ma phit par de. Di lo ma mho phe ne chon ro ri ga application ka ni pi ro phwin chin ne so yin le Binance application go Google Play Store ta ma mho bu so yin App Store ma download twa swe lo ya bare US ma ani de du re so yin no Binance US go a thong pyu pi ro account phwin ya ma phit bare chano ne atutu account le sa pi ro phwin chi lai ya aw ma account phwin mwe twa chano ga ro Myan Crypto ye 20% fee discount ya de link go a thong pyu pi ro account phwin twa ma phit bare baw le so di 20% fee discount ya da phit de atwa trading များๆ လုပ်တဲ့ အခါ မှာ ဒီ fee 20% က တော်တော်လေး ကို တည်တာ ပါတယ် စာဖွင့်မှု အတွက် ဆိုရင် စာရဲ့ ပွဲ email or phone ဆိုတာလေးကို တစ်ချက် နှိပ်ပေးရမှာ ဖြစ် ပါတယ် ဒီမှာ phone number နဲ့ ဖွင့်မလား email နဲ့ ဖွင့်မလား ဆိုပြီးတော့ ကျွန်တော်တို့ ရွှေ့ပေးရမှာ ပေါ့နော် email နဲ့ ဖွင့်မယ် ဆိုရင်တော့ email ရိုက်တယ်ပါ phone number နဲ့ ဖွင့်မယ် ဆိုတော့ ရာ phone number ကို ရိုက်တယ်ပေးရမှာ ဖြစ် ပါတယ် အကောင်းဆုံးကတော့ email နဲ့ ဖွင့်ပြီးမှာ နောက်မှာ phone number ကို add လုပ်တာ ပို့ပြီးတော့ ကောင်း ပါတယ် fee discount ရမရ ကို ကြည့်ချင်တယ် ဆိုရင် ဒီ account ဖွင့်တဲ့ နေရာလေးမှာ 20% လို့ ပါတယ် ဆိုရင် ဒါက 20% fee discount ရတဲ့ link ဖြစ်ပါတယ် ဒီမှာဆိုရင်လဲ referral id ကိုပြပေးထားပါတယ် ဒီ referral id ကိုမှတ်ပြီးတော့ ပုံမှန်အတိုင်းပဲ register လုပ်တဲ့နေရာမှာ သွားလုပ်လို့လဲရပါတယ် ဒီမှာဆိုရင် eb နှိပ်ပြီးတော့ register နှိပ်လိုက်တဲ့ဆိုရင် referral id ထည့်လို့ရတဲ့နေရာလေး ပေါ်လာမှာဖြစ်ပါတယ် referral id မှာကျွန်တော်ခုနက number 4 ကိုကဏ္ဍလေးကို ရိုက်ထည့်လိုက်တဲ့ဆိုရင်လဲ ဒါက 20% fee discount ရစေမှာဖြစ်ပါတယ် ကျွန်တော်ကတော့အဲ့ဒီလို ရိုက်ထည့်နေစရာမလိုအောင်လို့ တခါတည်း ဒီ Myan Crypto ရဲ့ link ကိုနှိပ်ပြီးတော့ account ဖွင့်ပြသွားမှာဖြစ်ပါတယ် So, ဒီ email တစ်ခုနဲ့အကောင့်ဖွင့်ပြပါမယ်။နေ့စ်ကိုနှိပ်ပါနော်။ပြီးရင်ကျွန်တော်တို့ရဲ့ email စီကိုပါပို့မလဲဆိုကြ Verification code တစ်ခုပို့ပေးပါလိမ့်မယ်။ဆိုတော့ကျွန်တော်နဲ့အတူတူသွားပြီးတော့ code သွားစီကြည့်ရအောင်ပါ။ဒါဆိုရင် Binance ကနေပြီးတော့ registration အတွက် code တစ်ခုပို့ပေးလိုက်ပါပြီ။ဒီ code ကို copy ယူပြီးတော့ကျွန်တော်ခုနကနေရာလေးမှာသွားပြီးတော့ဖြည့်ပေးရမှာဖြစ်ပါတယ်။ဒါဆိုရင် password ရိုက်ထည့်ပေးရပါမယ်။ password ရိုက်ထည့်တဲ့နေရာမှာကိုယ်လည်းမှတ်မိမဲ့စလုံးပြီးတော့တခြားသူလည်းကိုယ့်ရဲ့ password ကိုလွယ်လွယ်ကူကူမခံမှန်းနိုင်တဲ့အရာမျိုးတွေထားသင့်ပါတယ်ဆိုတော့သူကကဏ္ဍရှစ်လုံးပါရမယ်အနည်းဆုံးနံပါတ်တစ်ခုပါရမယ်ပြီးရင်အပါကိစ္စလက်တာတစ်ခုပါရမယ်စလုံးအကြီးတစ်လုံးပါရမယ်လို့ပြောပါတယ်ဟုတ်ကဲ့ပါဒါဆိုရင်တော့ကျွန်တော် password ရိုက်ထည့်ပြီးဖြစ်တဲ့အတွက် next ကိုတစ်ချက်နှိပ်ပါအကောင့်ဖွင့်တာအောင်မြင်သွားပြီဖြစ်ပါတယ်အကောင့်ဖွင့်ရုံနဲ့ Binance ကိုသုံးလို့မရသေးပါဘူးကျွန်တော်တို့တွေကဘာလုပ်ပေးရမလဲဆိုတော့ KYC တင်ပေးရအောင်မှာဖြစ်ပါတယ် KYC တင်ပြီးတော့မထည့်တော့ဘူး။ Binance အကောင့်ကိုအသုံးပြုပြီးတော့ဖွင့်မဲ့သူတွေကကျွာကုတ်ကိုစကန်ဖတ်ပြီးတော့ပေါ့နော်။ကျွန်တော်တို့ကွန်ပျူတာမှာပေါ်လာတဲ့ကျွာကုတ်ကိုစကန်ဖတ်ပြီးတော့ဖုန်းနဲ့စကန်ဖတ်ပြီးတော့ဒေတာတွေကိုထည့်လို့လည်းရပါတယ်။အဲ region ရွေးမယ်မြန်မာဒီမှာပါတဲ့နာမည်ကကျွန်တော်တို့ရဲ့နာမည်အစ်ဖြစ်မှာရပါမယ်။ ဒီမှာဆိုရင်အောက်မှာဘယ်လိမ့်စာရေးလဲဆိုပြီးတော့သူ recommend ပေးတဲ့လိမ့်စာရှိရပါတော့နော်ဒီထဲကကိုနေရဲ့လိမ့်စာတစ်ခုခုပါတယ်ဆိုရင်တော့ကောက်ထည့်လိုက်ပေါ့မပါဘူးဆိုရင်တော့ကိုယ့်အကူဒီမှာရိုက်တဲ့အဲကျွန်တော်ကတော့တစ်ခုကောက်ထည့်လိုက်မယ်ဟုတ်ပြီဆိုတော့ post တခုကပတ်စပို့နဲ့တင်လို့လည်းရပါတယ်ဒီမှာတခုခုရွေးပြီးတော့တင်လို့ရတယ်ကျွန်တော်ကတော့ driver license ကိုရွေးပြီးတော့တင်ပေးပါမယ်ဒါဆိုရင်တော့ဓာတ်ပုံရရမယ့်နေရာကိုရောက်ပြီဖြစ်ပါတယ်ဓာတ်ပုံရိုက်တဲ့အခါမှာတီးထားမဲ့အချက်လေးတွေကကျွန်တော်ရဲ့ဓာတ်ပုံကဝါးနေလို့မရဘူးပြီးတော့ noise တွေအရန်ပါနေလို့မရဘူးနောက်တစ်ခုကအလင်းရောင်ကောင်းကောင်းရရမယ်အလင်းပြန်နေတာမျိုးတွေမဖြစ်အောင်ပေါ့နော်အဲ့ဒီအ
ye Binance app ko thong pyu pi lo le lou lu ya de so chano ga Binance app ko thong pi lo ID ko tin twa ba me di ju wa ko ko scan phat pi lo chano ga ID ko upload lo ma bo no a ri ma na sin shi de chano ko ID ko she na pya ya de a chan shi de pi bi so yin no ko ba ko myan na ko live chat lo ya de myan na ko scan phat ya de a sin de ku le shi ba de a ri a sin na sin pi twa bi so yin no review lo de a sin ko yauk twa ma phit ba de KYC aung jin ma aung jin ko email bian po pe twa ma bo no Binance ka ni email bian po pe twa ma phit par de KYC document tin ne a sin ye myan na scan phat de a sin ye na sin pi twa bi so yin no chano Binance account ko bian pi lo login win chi lo ya ba bi hoke ba da ga ro Binance account ta khu ko blue register lo ya ma le so ra pyo pya pe twa ra phit par de KYC aung ne du re ga ro di niya ma verification successful so pi lo pya ma phit par de chano ga ro ID a man ne tin tha ra ma ho de a twa verification fail phit twa ba de ID amount နဲ့ tin နဲ့ verification fee လည်းဖြစ်နေသေးတယ်ဆိုရင်တော့ကိုယ့်ရဲ့ ID ရိုက်တဲ့နေရာမှာတိတိကျကျကြီးကြီးလင်းလင်းရိုက်တင်ပါတယ်။ဒါဆိုရင်တော့ Binance account တစ်ခုကိုဘယ်လို register လုပ်ရမလဲဆိုတာသိသွားကြမယ်လို့မျှော်လင့်ပါတယ်။နောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်ခင်ဗျာ။အဆုံးထိကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးပဲ trade တိုင်းမြတ်ကြပါစေခင်ဗျာ။